အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဗီချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါမှာတော့မိတ်ဆွေတို့ကိုကုလသမဂ္ဂကနေတရားဝင်အသိအမှတ်ပြုထားတဲ့ငွေကြေးအမျိုးအစားပေါင်း180ရာမှကမ္ဘာပေါ်မှာအခိုင်အမာဆုံးနဲ့ငွေကြေးတန်ဖိုးအမြင့်မားဆုံးဖြစ်တဲ့ငွေအမျိုးအစား10မျိုးကိုဖော်ပြပေးသွားမှာပဲဖြစ်ပါတယ်ပုံမှန်အားဖြင့်ငွေကြေးတန်ဖိုးသတ်မှတ်နိုင်ရှင်တဲ့အခါမှာတော့အမေရိကန်ဒေါ်လာကိုပုံသေးအခြေခံငွေကြေးအဖြစ်အသုံးပြုကြပါတယ်ဒါဆိုရင်နိုင်ငံရဲ့ငွေကြေးတန်ဖိုးတွေကအမြင့်မားဆုံးဖြစ်မလဲဆိုတာကိုကျွန်တော်လည်းတူတူလိုက်ကြည့်လိုက်ရအောင်ကနေဒါဒေါ်လာကနေဒါဒေါ်လာကစီအေဒီယာဆိုရင်ကနေဒါနိုင်ငံရဲ့ငွေကြေးဖြစ်ပြီးတော့နိုင်ငံရဲ့တရားဥပဒေနဲ့နိုင်ငံရေးတည်ငြိမ်မှုတို့ကြောင့်ဘိုးဘန်တွေအနေနဲ့နိုင်ငံခြားအရန်ငွေအဖြစ်ထိန်းသိမ်းထားဖို့အတွက်ရေပန်းအစားဆုံးငွေကြေးတွေကတစ်ခုအပါအဝင်ပဲဖြစ်ပါတယ်ကနေဒါဒေါ်လာဆိုရင်အမေရိကန်ဒေါ်လာ 0.74 ဒေါ်လာနဲ့ညီမျှပါတယ်အမေရိကန်ဒေါ်လာအမေရိကန်ဒေါ်လာကတော့အမေရိကန်ပြည်ထောင်စုနဲ့အခြားနိုင်ငံပေါင်းများစွာတို့ရဲ့ငွေကြေးပဲဖြစ်ပါတယ်ကမ္ဘာပေါ်မှာအဓိကသုံးစွဲနေတဲ့ငွေကြေးအမျိုးအစားဖြစ်ပြီးတော့ကမ္ဘာတဝန်းမှာရှိတဲ့ဗဟိုဘဏ်တွေနဲ့ဥတန်းရောင်းဝယ်ဘဏ်အများစုကထုတ်ကင်ထားကငွေကြေးတန်ဖိုးအပြင်အဆင့်9နေရာမှာရပ်တည်နေတာပဲဖြစ်ပါတယ် Swiss francSwiss franc CAF ငွေကြေးကတော့ Switzerland နဲ့ Liechtenstein နှစ်နိုင်ငံလုံးရဲ့နိုင်ငံသုံးငွေကြေးအမျိုးအစားပဲဖြစ်ပါတယ်။နိုင်ငံရဲ့တင်းကျပ်တဲ့ငွေကြေးမူဝါဒများနဲ့အကျွေးပမာဏနယ်ပါခြင်းတို့ကြောင့်ကမ္ဘာပေါ်ကအခိုင်အမာဆုံးငွေကြေးစင်မှာပါဝင်လာခဲ့ခြင်းဖြစ်ပြီး 1CAF ဆိုရင် American Dollar 1.08 ဒေါ်လာနဲ့ညီမျှပါတယ်။ Euro ကမ္ဘာနောက်ဆုံးပေါ်ငွေကြေးများစွာတွေကမှာတစ်ခုဖြစ်တဲ့ Euro ပါဆိုရင်နိုင်ငံပေါင်း19နိုင်ငံရဲ့တရားဝင်ငွေကြေးဖြစ်ပြီးတော့လက်ရှိကမ္ဘာပေါ်မှာကြေကြံပြန့်ပြန့်အသုံးပြုနေတာပဲဖြစ်ပါတယ်။နိုင်ငံခြားငွေရောင်းဝယ်မှုစျေးကွက်မှာလည်းဒုတိယရောင်းဝယ်မှုအများဆုံးငွေကြေးဖြစ်ပြီးတော့1ယူရိုဆိုရင်အမေရိကန်ဒေါ်လာ 1.08 ဒေါ်လာနဲ့ညီမျှပါတယ်။ကေမန်ကျွန်းဒေါ်လာနံပါတ်6နေရာမှာတည်ရှိနေတာကတော့ကေမန်ကျွန်းဒေါ်လာကော KYD ပဲဖြစ်ပါတယ်။ကေမန်ကျွန်းကဆိုရင်ကိုပိုင်အုပ်ချုပ်ခွင့်ရကျွန်းလွှတ်ခွင့်ဖြစ်ပြီးတော့ကာရေဘီယံပိုင်နဲ့ဗြိတိရှ်နယ်မြေမှာတည်ရှိနေတာပဲဖြစ်ပါတယ်။ KYD ငွေကြေးရဆိုရင်အလွန်ချမ်းသာတဲ့လူပုဂ္ဂိုလ်များနဲ့အဖွဲ့အစည်းများအတွက်အဓိကကျတဲ့ဘဏ္ဍာရေးဆိုင်ရာအခွန်အမတ်တသိတစ်ခုလို့လည်းသတ်မှတ်ထားကြပါတယ်။ 1KYD ရဆိုရင်အမေရိကန်ဒေါ်လာ 1.20 ဒေါ်လာနဲ့ညီမျှတာပဲဖြစ်ပါတယ်။ Starling Bondစတာလင်ဘောင်းသို့မဟုတ် GBP ရဆိုရင်ကမ္ဘာပေါ်မှာ၅ခုမြောက်တန်ဖိုးအကြီးအမားဆုံးငွေကြေးဖြစ်သလိုတက်တန်းအရင်ဆုံးငွေကြေးလည်းဖြစ်ပါတယ်။ဒါအပြင်စတုတ္ထမြောက်ရောင်းဝယ်မှုအများဆုံးငွေကြေးဖြစ်ပြီးတော့ 1GBP ကို American Dollar 1.23 ဒေါ်လာနဲ့ညီမျှပါတယ်။ Jordania Jordan နိုင်ငံသုံးငွေကြေးဖြစ်တဲ့ Jordania ကို JOD ရဆိုရင်ကမ္ဘာပေါ်မှာအခိုင်အမာဆုံးငွေကြေးအဖြစ်အဆင့်လေးနေရာမှာရပ်တည်နေတာပဲဖြစ်ပါတယ်။ဂျော်ဒန်ဒီနာဟာပါလက်စတိုင်းရဲ့ပေါင်နေရာမှာအစားထိုးဝင်ရောက်ခဲ့ပြီးနောက်1950ခုနှစ်မှာတော့ဂျော်ဒန်နိုင်ငံရဲ့တရားဝင်ငွေကြေးဖြစ်လာခဲ့ပြီး 1TOD ရာဆိုရင်အမေရိကန်ဒေါ်လာ 1.41 ဒေါ်လာနဲ့ညီမျှပါတယ်။ OMANIRIA OMANIRIA ကို OMR ဆိုရင် OMAN နိုင်ငံသုံးငွေကြေးပဲဖြစ်ပါတယ်။ OMAN နိုင်ငံရဲ့ရေနံတင်ပို့မှုဟာတဟုန်နိုးအောင်မြင်လာတဲ့အညီငွေကြေးတန်ဖိုးကလည်းတရှိန်ထိုးမြင့်တက်လာခဲ့တာပဲဖြစ်ပြီးတော့ 1OMR ဆိုရင်အမေရိကန်ဒေါ်လာ 2.0 ဒေါ်လာနဲ့ညီမျှပါတယ်။Brain Dina ကမ္ဘာပေါ်မှာဒုတိယမြောက်အကြီးအမားဆုံးငွေကြေးရတော့ Brain Dina ကို BHD ပဲဖြစ်ပါတယ်။ 1BHD ရဆိုရင် American Dollar 2.65 ဒေါ်လာနဲ့ညီမျှပြီးလက်ရှိမှာတော့သူ့နိုင်ငံ Bahrain မှာပဲအသုံးပြုလို့ရသေးတာဖြစ်ပါတယ်။ Kuwait Dina ကမ္ဘာပေါ်မှာအမြင့်မားဆုံးငွေကြေးဖြစ်တဲ့ Kuwait Dina ကို KWD ရဆိုရင်1960ခုနှစ်မှာငွေကြေးလောကထဲစတင်ဝင်ရောက်ခဲ့ပြီးတော့အစပိုင်းမှာ 1KWD ကိုစတာလင်ဘောင်းတစ်ပေါင်နဲ့ညီမျှခဲ့ပါတယ်။ကူဝိတ်နိုင်ငံဟာအီရန်နဲ့ဆော်ရီအာရေဗျာနိုင်ငံကြားမှာတည်ရှိနေပြီးကမ္ဘာပေါ်မှာရေနံတင်ပို့မှုများပြားတာကြောင့်ကြွယ်ဝချမ်းသာတဲ့နိုင်ငံငယ်လေးတစ်ခုဖြစ်ပြီးတော့အခုချိန်မှာဆိုရင်ကူဝိတ်ဒေနာဟာအမေရိကန်ဒေါ်လာ 3.5 ဒေါ်လာနဲ့ညီမျှပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးရောက်တော့ပါပဲကြည့်ရှုခဲ့တဲ့အရောက်စီအရောက်စီတိုင်းအောင်ကျေးဇူးတူပဲတင်ပါတယ်။အခုလိုစိတ်ဝင်စားတဲ့အကောင်းတဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးမှာမို့ကျွန်တော်ရဲ့ B channel လေးကို like and subscribe လေးနဲ့ကူညီပေးပါလို့ပြောရင်းနဲ့နောက် video တွေနဲ့ပြန်လာခဲ့ပါမယ်။